မင်္ဂလာပါခင်ဗျာဒီနေ့ဆရာတို့လေ့လာရမယ့်အတုံးလေးကတော့အင်္ဂလိပ်စာလေ့လာနေတဲ့သူတွေအားလုံး ਨੇ မသိတဲ့ need ဆိုတဲ့အတုံးလေးကိုသုံးပြမှာဖြစ်ပါတယ်အဲဒီတော့ need ဆိုတဲ့အတုံးလေးကိုသုံးတဲ့အခါမှာပထမဆုံးလေ့လာမှတ်သားရမယ့် pattern လေးကတော့ subject + need + object ဖြစ်ပါတယ် အဲ့တော့ဒီမှာ need ဆိုတာကတော့ verb ဖြစ်ပါတယ်။အဲ့တော့သူရဲ့အတိတ်ပဲက loatte သို့မဟုတ် lores လို့အတိတ်ရရှိပါတယ်။တခୁခက loatte သို့မဟုတ် lure ဆိုရင်တောင်းရမဲ့ button လေးက subject plus need plus object ဖြစ်ပါတယ်။သူကိုလေးလာမှတ်သားတဲ့အခါမှာလွယ်ကူစေရန်ဝကျလေးတွေနဲ့လေးလာမှတ်သားကြည့်ကြရအောင်။ I need money ငမငွေလိုအပ်တယ် I need experience. ငမအတွေ့အကြုံလိုအပ်တယ်။ I need your help. ငမမင်းရဲ့အကူအညီလိုအပ်တယ်။ I need your love. ငမမင်းရဲ့အချစ်မေတ္တာလိုအပ်တယ်။ I need your comfort. ငမမင်းရဲ့အပန်းဖြေနှစ်သိမ့်မှုလိုအပ်တယ်။ ဒီတော့တခুঁခုလိုအပ်တယ်လို့ပြောခြင်းတဲ့အခါမှာ subject + need outje လေးကိုသုံးလို့ရပါတယ်။ဒီတော့မေကွန်းမေးတဲ့အခါမှာမေကွန်းပုံစံလေးက do you need to outje ဖြစ်ပါတယ်။အတိတ်ဝေကလိုအပ်လားသို့မဟုတ်လိုလား။ဥပမာမေကွန်းလေးတွေကြည့်ရအောင် do you need money? မေမငွေလိုအပ်လား။ Do need food? Memma asasa loat la. Do need my help? Memma ngaye aku ni loat la. Do need my love? Memma ngaye mitta loat la. Now ni ne patat pi raw thoun mae a thoun le ka subject bless ni do plus but one ဖြစ်ပါတယ်ဒီမှာတော့ need ရဲ့နောက်မှာ do plus but one လိုက်နေပါတယ်အစောကတုံးလိုက်တာက need ရဲ့နောက်မှာ do plus but one မလိုက်ဖယ်နေ object တန်းလိုက်တဲ့ပုံစံမှာဒီပုံစံကတော့ subject plus need to plus but one ဖြစ်ပါတယ်သူရဲ့အတိတ်ယ်ကဖို့လိုအပ်တယ်သို့မဟုတ်ဖို့လိုတယ်ဆိုတဲ့အတိတ်ယ်ပါသူလည်းပဲလေးလာတဲ့အခါမှာလွယ်ကူအောင်မှတ်မိအောင်နမူနာစာကြောင်းလေး၄နေဆက်ပြီးတော့လေ့လာမှတ်သားကြကြမယ် You need to try hard. Me josa bo lo ate. You need to study. Me lela bo lo ate. You need to do it. Me arago lo po lo ate. You need to be patient. Me sechi bo lo ate no. You need to be persevering. မင်းဆွဲရှိဖို့လိုအပ်တယ်။တခခုခုလောက်ဖို့လိုအပ်တယ်လို့ပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာ၃ရယ်ဘတ်တန်လေးက subject plus need to plus ဘဝမ်းဖြစ်ပါလေ။ဒီတော့သူ့ကို question မေးခွန်းပုံစံပြုတဲ့အခါမှာ do you need to plus ဘဝမ်းဘို့လိုအပ်လားဘို့လိုလားဒီတော့မေးခွန်းပုံစံလေးတွေကိုဆက်ပြီးတော့ကြည့်ကြရအောင်။ do you need to go မင်းတော့လိုအပ်လား Do you need to do မင်းလုပ်ဖို့လိုအပ်လား Do you need to learn မင်းလေ့လာဖို့လိုအပ်လား Do you need to write this မင်းရေးချင်မှုလိုအပ်လား Do you need to take rest မင်းအနားယူဖို့လိုအပ်လားဒီတော့မင်း ตะครุคูเลุบโปโล่แอลาหลุเม้จินเนอะคามะเมโกนปုံซันลีกาดูยูนีดทูพลัสบะวันผิดบาเดนาวอะตองตะครุคูการอโนนีดทูพลัสบะวันผิดบาเดดีรอโนนีดทูพลัสบะวันตุยเยอะเดบแขกาษยามะโลบูตะครุคูเลุบษยามะโลบูบยอษยามะโลบูตว๊าษยามะโลบูอัยอะคามิ้วริมะ ပြောချင်းရေးကျင်တဲ့ခါမှာတုံးရမဲ့ဘတ်တန်လေးက no need to bless ဘဝံစေရမလိုဘူးဒီတော့ဥမစာကြောင်းလေးတွေနဲ့ဆက်ပြီးတော့လေးလာမှတ်သားကြကြရအောင် no need to say ပြောစရာမလိုပါဘူးกว่า no need to do လုပ်စရာမလိုပါဘူးกว่า no need to be ဘေးစရာမလိုပါဘူး no need to explain မင်းငါလဲရှင်းပြစရာမလိုပါဘူး no need to apologize မင်းငါလဲတောင်းပန်စရာမလိုပါဘူးအဲဒီတော့တခุกူလုံစရာမလိုဘူးပြောစရာမလိုဘူးစသည်ဖြင့်ပြောခြင်းရေးခြင်းတဲ့ခါမှာ၃ရမဲ့ဘတ်တန်လေးက no need to bless ဘာဝမ်းဆိုတဲ့အတုံးလေးဖြစ်ပါတယ်နောက်သူ ਨੇ တူတဲ့ အတွေ့အသောငါလည်းပဲ Needless to bless ဘဝမဲ့ဖြစ်ပါတယ်ဒီတော့ Needless to bless ဘဝနဲ့ No need to bless ဘဝကအတူတူဖြစ်ပါတယ်ဒီမှာတော့ Needless to bless ဘဝမှာသူရဲ့အတိတ်တွေကတော့ခွန်ဏကပုံစံမှာပဲเสียမလို့ဘူးဒီတော့စာကြောင်းလေးတွေနဲ့ဆက်ပြီးတော့လေ့လာကြည့်ပါ Needless to say ပြောစရာမလိုပါဘူး Needless to do လုပ်စရာမလိုပါဘူး needless to be ဘေးဆရာမလိုပါဘူး needless to explain ရှင်းပြစရာမလိုပါဘူး needless to apologize တောင်းမှန်စရာမလိုပါဘူးအစ်တေ so ာ်တခုခုလှုပ်စရာမလိုဘူးဆိုရင်တ no ွုံးလို့ရတဲ့ button လေးနှစ်ခုရှ ah ိတ e. ယ no, ်ပထမတစ်ခုက no need to plus ဘောက်1နဲ့ဒုတိယတစ်ခုက needless to plus ဘောက်1လို့ဖြစ်ပါတယ်နောက်အတုံးတစ်ခုဆက်ပြီးတော့ကြည့်ကြရအောင် ဒီမှာသုံးမဲ့အတုံးလေးက in nidorf ဆိုတဲ့အ dwell သုံးလေးဖြစ်ပါတယ်။သူရဲ့ button လေးက subject plus b in nidorf noun ရဲ့ noun မှာ noun လိုက်ပါတယ်။အတိတ်ပဲကလိုအပ်နေတယ်လိုနေတယ်။တခခုရလိုအပ်နေတယ်လိုနေတယ်လို့ပြောကျင်တဲ့အခါမှာရေးကျင်တဲ့အခါမှာသုံးရမဲ့ button လေးက subject plus b in nidorf plus noun ဖြစ်ပါတယ်။ဒီတော့သုံးကြည့်ရအောင်။ I'm in need of money. ငါမှငွေလိုနေတယ်။ I am in need of your help. ငါမှမင်းရဲ့အကူအညီလိုနေတယ်။ I am in need of your love. ငါမှမင်းရဲ့မေတ္တာလိုအပ်နေတယ်။ I in need of your comfort. ငါမှမင်းရဲ့အပိနှစ်သိမ့်မှုလိုအပ်နေတယ်။ အဲ့တော့တခုတ်ခုလိုအပ်နေတယ်လိုနေတယ်ဆိုရင်ຕ້ອງရမဲ့ဘတ်တန်လေးက subject plus be နေတော့ bless noun ဖြစ်ပါတယ်အဲ့တော့ဒီမှာငါမှလိုနေတယ်ပေါ့เนาะငါတို့မှဆိုရင်တော့ we are ရှေ့မှာ subject နောက် be ကြိယာက are ဖြစ်သွားတယ်ပေါ့သူမှဆိုရင်တော့ he is သူမှမှဆိုရင်တော့ she is duration မှာဆိုရင်တော့ they are noun မှာ inido နဲ့ लोएट တယ် लोएट တယ်ဆိုပြီးတော့고왕고စိတ်ใจအချားအချားတော့ဝါကြဒီကိုလည်းပဲဖွယ်ဈီလို့ရပါတယ်သူကမိကုံးပုံစံပြောင်းတဲ့အခါမှာ are you inido bless noun ဖြစ်ပါတယ် लोएट နေလားတော့မဟုတ် लो နေလားမိကုံးပုံစံလေးတွေကိုဆက်ပြီးတော့လေ့လာကြည့်ကြရအောင် Are you in need of money? မင်းမှာငွေလိုနေလား? Are you in need of my help? မင်းမှာငါ့ရဲ့အကူအညီလိုအပ်နေလား? Are you in need of my love? မင်းမှာငါ့ရဲ့အချစ်မေတ္တာလိုလား? Are you in need of my comfort? မင်းမှာငါ့ရဲ့အပန်းဖြေနှစ်သိမ့်မှုလိုအပ်လား? အဲ့တော့တခခုလိုအပ်လားလိုနေလားလို့မေးကျင်တဲ့အခါမှာ၃မြေကမေဂွန်ပုံစံလေးက are you inido plus noun ဖြစ်ပါတယ်အဲ့တော့ min လို့ပြောတဲ့အခါမှာ are you သုံးပြီးတော့သူဆိုရင်တော့သူမဆိုရင်တော့ she is သူတို့ဆိုရင်တော့ are they ဆိုတဲ့ question လေးတွေဖြစ်ပါတယ် နောက်အတုံးတစ်ခုကတော့အတိပ္ပယ်ပို့ပြီးတော့လေးနှစ်လာတဲ့အတုံးလေးရှိပါတယ်အဲ့ဒါက in arginiro ဆိုတဲ့အတုံးဖြစ်ပါတယ်သူကလဲဘယ်ထုံးစံအတိုင်းပက်တန်လေးကတော့ suggest blast b in arginiro plus noun ဖြစ်ပါတယ်သူရဲ့အဓိပ္ပယ်ကအရေးပေါ်လိုအပ်နေတယ်သို့မဟုတ်အရေးတကြီးလိုအပ်နေတယ်တခုခုကတော့ဒါကအရေးပေါ်လိုအပ်နေတယ်သို့မဟုတ်ဒါကအရေးတကြီးလိုအပ်နေတယ်လို့ပြောခြင်းနဲ့အခါရေးခြင်းနဲ့အခါမှာသုံးရမယ် အတွေ့အသုံးလေးက in urgent need တို့မဟုတ် suggest plus be in urgent need plus now တုံးကြည့်အောင် i am in urgent need money အတိပ္ပေကတော့ရှေ့မှာပြောခဲ့တဲ့အတိုင်းအတူတူပါပဲငါမငွေအရေးပေါ်လိုအပ်နေတယ်တို့မဟုတ်ငါမငွေအရေးကြီလိုအပ်နေတယ်နောက်စာကြောင်းတစ်ခု I am in arginine of your heart. ငါမမင်းရဲ့အကူငြီအေးပိုလို့အပ်နေတယ်။တော့မဟုတ်ငါမမင်းရဲ့အကူငြီအေးတကြီးလို့အပ်နေတယ်။ I am in arginine of your love. မင်းရဲ့မေတ္တာကိုငါအေးတကြီးလို့အပ်နေတယ်။အရင်ပဲလို့အပ်နေတယ်အဲ့လိုအသေးပဲဖြစ်ပါတယ်။ I am in arginine of your comfort. ငါမမင်းရဲ့အပိနေသိမ့်မှုအရင်လို့အပ်နေတယ်။ အဲလိုအတိတ်ပဲဖြစ်ပါတယ်ဒီတော့ဒီမှာသုံးသွားတဲ့အ34က in arginirop ဆိုရဲအတွေ့34ဖြစ်ပါတယ်နောက်ထပ်သူ့ထပ်ပေါ်ပြီးတော့အတိတ်ပဲလိနေတဲ့အတွေ့3ကတော့ in badly nirop ဆိုရဲအတွေ့3ဖြစ်ပါတယ်သူရဲ့ pattern ကထုံးစံတိုင်း subject plus be in badly nirop noun ဖြစ်ပါတယ်အတိတ်ကအဲအတန်လိုအပ်နေတယ် အဲတော့အရေးကြီးဆိုတာကပိုပြီးတော့လေးနက်တဲ့ပိုပြီးတော့ပြင်းထန်တဲ့အသုံးလေးကအဲသေးအတန်လိုအပ်နေတယ် in badly need ရောသူကိုလည်းသုံးကြရအောင် i am badly need of money ငမငွေအဲသေးအတန်လိုအပ်နေတယ် i am extremely badly need of your help ငမမင်းရဲ့အကူအညီအဲသေးအတန်လိုအပ်နေတယ် i am extremely badly need of your love ဒီမှာ you are human are လ e, e ေးကြားနေရပါတယ်ငါမမရဲ့အချစ်အသေးအတန်လိုအပ်နေတယ် i am embedly need of your comfort င e, e, e ါမမရဲ o, no. e ့အပ so, ိနေသိမှုအသေးအတန်လိုအပ်နေတယ်ဒီတော့တစ်ခုခုကိုပေါ့နော်အသေးအတန်လိုအပ်နေတယ်ဆိုရင်၃ရမဲ့ button လေးက subject plus b embedly need of plus noun ဖြစ်ပါတယ် ဒီတော့ဒီ in ni dot in argini dot နောက်ကြော in badly ni dot ဒီအတုံးလေးတွေဟာ adjective phrase အတုံးလေးတွေဖြစ်ပါတယ်။ဒါကြောင့်မလို့သူ့ကိုဘာသာပြန်တဲ့အခါမှာ in ni dot လိုအပ်တော့ in argini dot အရေးပေါ်လိုအပ်တော့ in badly ni dot အသေးအံလိုအပ်တော့ဆိုပြီးတော့ဒေါနဲ့ကောက်ခဲ့ပါတယ်။ဒီတော့ဒီ adjective phrase လေးတွေ ဒီစောက်တဲ့အခါမှာရှေ့မှာ noun တစ်လုံးထားပြီးတော့လဲပဲဒီစောက်လို့ရပါတယ်ဒါဆိုရင်ရှေ့က noun ကိုအထူးပြုနေတဲ့ adjective phrase ပုံစံဖြစ်ပါတယ်ဒီပုံစံလေးတွေလည်းပဲဒီမှာတက်ဆက်တဲ့ညွှယ်ပြီးခြင်းပါတယ်ဒီမှာကြည့်ပါရှေ့မှာ a girl my friend တပီပဲဆိုတဲ့ noun ရှိပါတယ်နောက်မှာ in need of money ဆိုတဲ့ adjective phrase ရှိပါတယ်အဲ့ဒီ adjective phrase လေးတွေကရှေ့က the girl the my friend the b babe ဆိ ba ုတဲ iko, ့ noun မျိုးကိုအထူးပြုနေပါတယ် the girl in need of money ဆိုရင်အတိပ္ပယ်ကငွ ka, ေလိုအပ်နေသောမိန်းကလေးဖြစ်ပြီးတော့ my friend in need of money ဆိုရင်ပုဆန uh, ်လိုအပ်နေသောငွေငွ do, ေလိုအပ်နေသေ no ာကျွန်တော်ရဲ့တငယ်ချင်းနောက်တစ်ကြောင်းက the people in need of money ဆိုရင်အပုဆန်လိုအပ်နေသောသူများအဲ့လိုအတိပ္ပယ်ရရှိပါတယ်ဒီမှာတော့ in need of ဆိုတဲ့ အသုံးဖြစ်ပါတယ်အဲ့လိုပဲအခြားသော in argenirobs ဆိုလည်းပဲ she က noun ကိုအထူးပြုနေတဲ့ adjective phrase ပုံစံဖြစ်ပါတယ်အဲ့တော့ the girl in argenirobs many ငွေအရေးပေါ်လိုအပ်နေသောမိန်းကလေး my friend in argenirobs many ငွေအရေးပေါ်လိုအပ်နေသောကျွန် øy တငယ်ချင်း the people in argenirobs many ငွေအရေးပေါ်လိုအပ်နေသောသူများအဲ့လို adjective phrase တွေကိုအာ pan di လို့ရပါတယ် now in betelini road လေပဲသူနီးတူစွာပါပဲတကယ် in betelini road many ငွေအသေးအံလိုနေသောမိန်းကလေး my friend in betelini road many ငွေအသေးအံလိုနေသောကျွန်တော်ရဲ့တငယ်ချင်း the people in betelini road many ငွေအသေးအံလိုနေသောသူများ သဆိုရင်ဆရာတော်ဏိနဲ့တွဲပြီးတော့သုံးတဲ့အတွဲသုံးလေးတွေကိုလေးလာမှတ်သားလိုက်ရတာဖြစ်ပါတယ်ဒီအတွဲသုံးလေးတွေဟာအမဒမ်မအင်္ဂလိပ်စာမှာရေးဖတ်ပြောမှာအထောက်အကူဖြစ်စေမယ့်လို့ယုံကြည်မိပါတယ်ဒါလေးတွေဟာလေးလာနေသောចောင်းသားចောင်းသူတို့အတွက်အထောက်အကူဖြစ်ပါစေခမ